mmsilo knowledge sharing channel. Don't forget to like, comment, and subscribe. မင်္ဂလာပါ mmsilo channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ Telegram အသုံးပြုသူတိုင်းသိထားတဲ့နဲ့ Telegram ရဲ့အရေးပါတဲ့ setting အချို့အကြောင်းကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော် channel လေးကဖုန်းနဲ့ကွန်ပျူတာဆိုင်ရာနည်းပညာလေးတွေကို sharing လုပ်ပေးနေတဲ့ channel လေးဖြစ်လို့နည်းပညာကိုစိတ်ဝင်စားရင် subscribe button လေးနှိပ်ပြီးဘေးကခေါင်းလောင်းလေးကိုတီးခဲ့ကြပါအောင်ဗျာကဲစလိုက်အောင်ဗျာဟုတ်ကဲ့ကျွန်တော်ပထမဆုံး Telegram နဲ့ကိုဝင်လိုက်ပါမယ် Telegram နဲ့ကိုရောက်ပြီဆိုရင်ဟောကျွန်တော်တခုအရင်ဆုံးပြပေးအောင်မယ်ဗျ Telegram နဲ့မှာကျွန်တော်တို့ဥမာဒီမှာဒီတရားဝင်လိုက်မယ် Telegram ဖွင့်ထားတယ်သူဘေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာဆိုရင်ဖုန်းနံပါတ်တွေပေါ်နေတယ်ဗျဒါဆိုရင်သူဖုန်းနံပါတ်တွေကိုဖြောင်းမထားလို့ဗျနောက်တစ်ယောက်ကျွန်တော်တစ်ချက်ပြပါမယ်နှိပ်လိုက်ပါဒီမှာဆိုရင်လည်းကျွန်တော်ဖုန်းနံပါတ်တွေပေါ်နေတယ်ဖုန်းနံပါတ်တွေကိုကျွန်တော်တို့ဖြောက်ထားလို့ရပါတယ် Telegram ကိုလုံးစုံစိတ်ချစွာသုံးဖို့အတွက်ကျွန်တော်တို့ဖုန်းနံပါတ်လေးတွေဖြောက်ထားလို့ပါလို့လည်းကျွန်တော်ပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့အတွက်ကျွန်တော်တို့ setting နဲ့ကိုဝင်လိုက်ပါမယ် setting နဲ့ကိုရောက်ပြီဆိုရင်ကျွန်တော်တို့ဟုတ်ခဏဗျကျွန်တော်တို့ဒီမှာ privacy and security ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ထက်ရောက်ပြီဆိုရင်ကျွန်တော်တို့ဖုန်းနံပါတ်ဆိုတာရှိပါတယ်အဲ့ကောင်လေးကိုနှိပ်လိုက်ပါအဲ့မှာသူက everybody ရယ် my contact ရယ် nobody ရယ်ဆိုပြီးတော့၃ခုရှိပါတယ်အဲ့ထက်ကနေကျွန်တော်တို့ကကိုဖုန်းနံပါတ်ကိုဘယ်သူမှမမြင်သေးခြင်းပဲနဲ့ဖျောက်ထားခြင်းနဲ့ဆိုရင်ကျွန်တော်တို့က nobody ဆိုတာကိုရွေးပေးရပါမယ်အောက်ဆုံးမှာရှိပါတယ်အဲ့ကောင်လေးကိုနှိပ်လိုက်ပါကျွန်တော်ကတော့ဒီမှာရွေးထားပြီးသားပဲဖြစ်ပါတယ်ဟုတ်ကဲ့ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီမှာအဲ့ထဲမှာပဲရှိတယ်ဗျ last seen online ဆိုတာအဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ကောင်လေးမှာလည်းကျွန်တော် everybody ရယ် my contact ရယ် nobody ရယ်ဆိုပြီးရှိပါတယ်ကျွန်တော်တို့ online တက်နေတာကိုတခြားလူမသိသေးခြင်းမူမီးစိမ်းနဲ့ပုံစံမျိုး online မှာရှိနေတာမျိုးဖျောက်ထားခြင်းနဲ့ဆိုရင်ကျွန်တော်တို့ nobody ကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာရွေးထားပြီးသားဖြစ်ပါတယ်အဲ့အောင်မှာ profile photo and video ဆိုပြီးရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ကောင်လေးကိုကျွန်တော်တို့ everybody ထားရင်လူတိုင်းမြင်နေရမှာဖြစ်ပါတယ် my contact ကိုထားရင်တော့ကို contact ထဲကတငယ်ချင်းတွေပဲတွေ့ရမှာဖြစ်ပါတယ်လူချင်းမင်းတို့အဆင်ပြေတာကိုရွေးချယ်ထားလို့ရပါတယ်နောက်တစ်ခုရှိတာကဒီထဲမှာ group and channel ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ကောင်လေးမှာလည်းနှစ်ခုရှိပါတယ် everybody ရယ် my contact my contact ဆိုတာကတော့ကို contact တဲ့ကလူတွေဘဲကို group တွေ channel တွေထောင်ထားရင် invite လုပ်လို့ရမှာဖြစ်ပါတယ်ကျွန်တော် everybody ထားထားရဆိုရင်တခြားလူတွေက channel တွေထောင်ထားတယ် group တွေထောင်ထားတယ်ကိုကိုလှမ်းပြီးတော့ group တွေကိုလှမ်းအပ်လိုက်တာနဲ့ကိုမ join ပဲမဲ့လဲအဲ့ group တွေလည်းကိုရောက်သွားမှာဖြစ်ပါတယ်အဆင်ပြေတာကိုထားလို့ရပါတယ်ကျွန်တော်ဒါတစ်ချက်လောက်ရှင်းပြပေးတာပါဖြစ်နိုင်ရင်တော့ကျွန်တော်တို့က Telegram ကိုလုံလုံညုံညုံတုံးညင်နေဆိုရင်my contact တို့ nobody တို့တွေပဲရွေးပြီးသုံးတာကောင်းပါတယ်နောက်တစ်ခုကကျွန်တော်တို့ဒီထဲမှာ data and storage ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ကောင်လေးကကျွန်တော် auto play video တွေပိတ်တာမပိတ်တာမပြောခင်ကျွန်တော်တို့ဒီ Telegram သုံးပြီးတော့ storage ပြည့်နေတဲ့လူတွေတချို့ video တွေ auto download ဆွဲနေတဲ့လူတွေအဲ့ဒါတွေကိုလည်းပိတ်လို့ရပါတယ်လောဆယ်ကျွန်တော်တို့ဒီထက်ကနေ Telegram နဲ့ကနေလည်းကျွန်တော်ရှင်းလို့ရပါတယ်အပေါ်ဆုံးက storage ကိုနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော် clear Telegram cache ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါပြီးရင် clear cache ကိုနှိပ်လိုက်ပါဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာအတော်လျော့သွားပြီဖြစ်ပါတယ် memory အဲ့ကနေဒါကကျွန်တော်တို့ Telegram ထဲမှာပြည့်နေတဲ့ storage တွေကို cache file တွေကိုရှင်းတာဖြစ်ပါတယ်ပြီးရင်အဲ့ထဲမှာပဲကျွန်တော်တို့ကအပေါ်ဆုံးမှာ when using mobile data ဆိုတာရှိပါတယ်အဲ့ကောင်ကို on ထားမယ်ဆိုရင်ကျွန်တော်တို့က mobile data နဲ့ download ဆွဲနေမှာဖြစ်ပါတယ်သူက automatic download media ဆိုပြီးရေးထားပါတယ်အဲ့မှာကျွန်တော်တို့ပိတ်ထားတင်ပါတယ်ပြီးတော့ when connect to wifi ဒီကောင်ကိုဖွင့်ထားရင်တော့ wifi နဲ့သုံးတာနဲ့ automatic download ဆွဲနေမှာဖြစ်ပါတယ်ကျွန်တော်တို့ဒီအောက်အဲ့နှစ်ခုလုံးကတော့ပိတ်ထားတင်ပါတယ်ကျွန်တော်တို့ကိုဆွဲကျင်တဲ့ video file ကိုမှကိုယ့်ဘာကို download
ဆွဲလို့ရပါတယ်ကျွန်တော်တို့ဒီအောက်မှာ save to gallery ဆိုတာရှိပါတယ်အဲ icon လေးကို on ထားမယ်ဆိုရင်ကျွန်တော်တို့ဒါ gallery ထဲကိုပုံနေ save လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ auto play media မှာကျွန်တော်တို့ဒီ video on မထားပါနဲ့ဗျာon မထားဘဲနဲ့ပိတ်ထားလို့ရပါတယ်ဟိုကျွန်တော်တို့ Telegram ထဲကိုဝင်လိုက်တာနဲ့ group တွေဝင်မယ်ဆိုရင်ကျွန်တော်တို့ video တွေ auto play နေမှာဖြစ်ပါတယ် icon လေးကိုပိတ်ထားလို့ရပါတယ်ဟုတ်ကဲ့ဖက်ပြန်သွားလိုက်မယ်ဗျကျွန်တော်တို့ပြီးတော့ဒီမှာ chat setting ဆိုတာရှိပါတယ် icon ကတော့ကျွန်တော်တို့ဒီမှာကြိုက်တဲ့ background လေးတွေရွေးလို့ရပါတယ်သူကတော့ background ရွေးတဲ့နေရာပဲဖြစ်ပါတယ်ဒါတော့အရေးမကြီးပါဘူးဗျ Don't forget to like, comment, and subscribe. privacy and security တွေကိုပြန်ဝင်လိုက်ပါကျွန်တော်တခုလေးပြောစရာကြံခဲ့လို့ပါအဲ့ထဲကိုဝင်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီအောက်ကိုနည်းနည်းဆွဲလိုက်ပါ security ရဲ့နေရာမှာဒီမှာ passcode lock ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ကောင်လေးကိုကျွန်တော်တို့က passcode လေးပေးထားခြင်းအပြင်ကျွန်တော် Telegram ထဲကိုအဲ့ code ရိုက်ပြီးမှဝင်လို့ရမှာဖြစ်ပါတယ်ဒီတိုင်းပဲဖွင့်ပြီးတော့ခါကြတော့တန်းပြီးသုံးလို့မရဘူးဗျာကျွန်တော်တို့ Telegram ဟိုဖွင့်ထားတယ်ဒီတိုင်းပဲဝင်ကြည့်လို့တခြားလူတွေဝင်ကြည့်လို့မရအောင် passcode ခံထားတဲ့သဘောဖြစ်ပါတယ်ကျွန်တော်ကဏ္ဍ၄လုံးပေးရမှာဖြစ်ပါတယ်ကြိုက်တဲ့ကဏ္ဍ၄လုံးပေးလို့ရပါတယ်ဟုတ်ကဲ့ဒီအချက်လေးတွေလိုက်လုပ်ထားရင်ကျွန်တော်တို့ဖုန်းနံပါတ်တွေဖျောက်ထားမယ်ပြီးတော့ခုနကကျွန်တော်ပြောခဲ့တဲ့အချက်ကလေးလုပ်ထားမယ်ဆိုရင် Telegram ကသုံးရတာပုံမလုံခြုံမှုရှိသွားမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးပဲလိုက်လို့ကြည့်ပါဗျအဆင်ပြေကြပါစေဗျာကျေးဇူးတင်ပါတယ်Thank you. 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 Bye bye.